မင်္ဂလာပါဗျာမန္တလေးတိုင်းကသတင်းချို့ကိုကောင်းတော့ပေါ်ပြပေးပါမယ်မန္တလေးမြို့သည်ပြည်တော်မြို့နယ်126လမ်းနဲ့52လမ်းတောက်အထက်29ကျောင်းနဲ့စီးနင်းအထိုင်ချနေတဲ့ဆေးအုပ်စုမနေ့ကညနေပိုင်းဘုံလူတစ်ခန့်ခံပြီးနောက်ထိခိုက်သေးဆုံးသူတွေကိုလာရောက်သယ်ယူတဲ့ဆေးအုပ်စုကမန္တလေးမြို့ကိုမီးရှို့မယ်လို့ငူတန်ကြီးနဲ့အော်ဟစ်ချင်းချောက်သွားတယ်လို့အဲ့ဒီတက်ခိုက်မှုကိုလှုပ်ဆောင်ခဲ့တဲ့မြားရေးနန္ဒစစ်စင်ပြန်ကြားရေးဘူရိုကသတင်းထုတ်ပြန်ပါတယ်ဘုံလူခံလို့ထိခိုက်သေးဆုံးသူတွေကိုလာတဲ့တဲ့ဆေးအုပ်စုကအနိပဝဉ္ဇဉ်ကိုတနက်ပြစ်ဖောက်ရန်ကပြစ်ခတ်ခဲ့သလိုမန္တလေးမြို့ကိုမီးရှို့မယ်လို့ငူတန်နဲ့အော်ဟစ်ချင်းချောက်ခဲ့တာပါနေ့ကညနေပိုင်းမန္တလေးမြို့အထက်က29ကျောင်းနဲ့စီးနင်းအထိုင်ချနေတဲ့ဆေးအုပ်စုကိုဘုံလူတက်ခိုက်ခဲ့ရမှာဘန်ဂါရဲကစစ်ကောင်စီတယောက်ရဲ့ခေါင်းကိုဘုံသီးထိမှန်ကပောက်ကွဲခဲ့ပြီးနောက်ဆက်တွဲသတင်းအရစစ်ကောင်စီ11ယောက်ထိခိုက်တယ်လို့မြန်မာနာစစ်စီရေးပြန်ကြားရေးဘူရိုကသတင်းထုတ်ပြန်ပါတယ်အဲ့ဒီသတင်းပတ်သက်ပြီး MFP အနေနဲ့အသေးစိတ်အတည်ပြုနိုင်တာမရှိသေးပါဘူးအန်ဒဝန်လက်နက်အားကိုနဲ့လူသက်လူရဲတောင်းညက်နေတဲ့ဆေးအုပ်စုဟာသူတို့တိုက်ခိုက်ခံရတဲ့အနည်းဆုံးမှရှိတယ်။ပြည်သူတွေကိုရံပြုတ်တောင်းညက်နာနေနေကိုမိရှုဖြစ်စီတာတိုက်လီနေစည်ရန်နေတဲ့မမဲမြန်ပစ်ခတ်တပ်ဖြတ်ပုံကြေးတာတွေလှုပ်ဆောင်နေတာဖြစ်ပါတယ်ခင်ဗျာ။ဝန်ထမ်းမျိုးတွေကစစ်ကောင်စီလက်သက်မွေးထားတဲ့ပြူသားအဖအသက်ခံပြီးနောက်ဆေးအုပ်စုကဒေသခံပြည်သူတွေကိုအနိုင်ကျင့်ရံပြုတ်တောင်းညက်နေပြီးမနေ့ကညပိုင်းသေရော်လေးရွာတဲ့စီးနင်းဝင်တွေကနေတလုံးကိုမိရှုဖြစ်စီသွားတယ်လို့ဝန်ထမ်းဒေသအတန်ဖွားရော်ဝန်ထမ်းကသတင်းဖော်ပြပါတယ်။မနေ့ကဒီဇင်ဘာလ25ရက်ည7:00နာရီကျော်မှာစစ်ကောင်စီတပ်စခန်းလက်နက်ကိုင်ဗိုလ်မှူးအဆင့်ကျော်စင်ဦးဆောင်တဲ့စစ်အုပ်စုနဲ့ပြူရီပူပေါင်းမီဝမ်းရင်းမြို့နယ်သဲတော်လေးကြီးရွာတဲ့စီးနင်းဝင်မွေကနေတလုံးကိုလူရဲဖြက်စီးမိရှို့သွားတယ်လို့ဆိုရတယ်။ဒီဇင်ဘာ24ရက်ညပိုင်းကဝမ်းရင်းမြို့နယ်ညောင်တိုအုပ်စု900အုပ်ချုပ်မှုဖြစ်တယ်လို့ပြူကောင်းဆောင်လည်းဖြစ်တဲ့ပြည်အေးနဲ့သူရတာစိုင်းမြင့်အောင်ပြည်ခေါ်ပူလုံးအသက်ခံခဲ့ရပါတယ်။အဲ့ဒီပြူသားပါဝမ်းရင်းမြို့နယ်အတွင်း PDF တွေကိုတပ်ပုံနဲ့တကွာလိုက်ရှာပြီးဖမ်းဆီးတာဒီသခင်ပြည်သူတွေအပေါ်အနိုင်ကျင့်ရံပြူတောင်းညက်နေတာကြောင့်ပြစ်ခတ်တပ်ဖြတ်ခဲ့တာလို့ဝန်ထမ်းမျိုးနယ်တော်လိုင်းအရာစု WDIF ကသတင်းထုတ်ပြန်ပါတယ်။စစ်အုပ်စုကဝန်ထမ်းမျိုးနယ်ကပြူတွေတပ်ခတ်ရတိုင်းဒီသခင်ပြည်သူတွေအပေါ်အနိုင်ကျင့်ရံပြူတောင်းညက်လေးရှိပြီးပြီးခဲ့တဲ့ဒီသမလာ10ရက်ကလည်းဝန်ထမ်းမျိုးနယ်သဲရော်လေးရွာကပြူအဖွဲ့ဝင်မောင်ရှင်ဆိုသူတပ်ခတ်ပြီးနောက်စစ်အုပ်စုကတွေ့သမျှလူဖမ်းဆီးငွေညစ်တယ်လို့ဒီသခင်ပြည်သူ26ဦးကိုဖမ်းဆီးခဲ့ပြီးအဲဒီထဲကအသက်60ကျော်ရွယ်အမျိုးသားတဦးကိုတပ်ဖြတ်မိရှို့အလောင်းဖျောက်ခဲ့ပါတယ်။ပြည်ကြဲအော်တိုဝါလာအတွင်းကလည်းစစ်ကောင်စီတစ္ဆာခံဝန်ရင်းမျိုးမရဲစခန်းယာယီစခန်းမှုစောနိုင်ဦးနဲ့ဝန်ရင်းမျိုးနဲ့အထွေထွေအုပ်ချုပ်မှုဦးကျော်မိုးတို့တပ်ခံပြီးနောက်စစ်အုပ်စုကဒေသခံပြည်သူ300ကျော်ကိုဖမ်းဆီးခဲ့ပါတယ်ခင်ဗျာဝေဂျီမြို့နယ် ARI မြေကမ်းဘေးပုံနှံကြီးကျွော်ကစစ်ကောင်စီလက်ပါစီပြည်ရဲစခန်းကိုဝင်ရောက်စီးနင်းခဲ့ရာအပြည့်အလံပြစ်ခတ်မှုဖြစ်ပွားပြီးလူ300ယောက်သေတယ်လို့ပြည်ဝင်ခံပကပပူလင်းအောင်ဖက်ကသတင်းထုတ်ပြန်ပါတယ်ဒီသမား24ရဲ့မနက်၈နာရီကျော်ကစေုပ်စုလက်သက်မွေးထားတဲ့ပြည်ဝင်120ခန်းရှိပြီး ARI မြစ်ထက်လာသည့်ဖောင်တွေမော်တော်တွေလက်နက်ပြမိုက်ကြီးပွဲစက်ကြီးကောက်နေတဲ့ပုံနာကြီးရွာပြူစကံကိုကိုလင်းယုံတပ်ဖွဲ့နဲ့ 9PDF တပ်ဖွဲ့တို့ကူအောင်ပြီးစီးနင်းခဲ့တာလို့ဆိုပါတယ်။မင်း20ရက်အပြည့်အလံပြစ်ခတ်မှုဖြစ်ပေါ်ပြီးနောက်ပြည်ဝင်ထွက်ပြေးသွားပြီးအဲ့ဒီစီးနင်းမှုမှာပြူသုံးယောက်သေကာလူမီတသက်နှစ်လက်လက်လုံပွိုင်တူတူတလက်နဲ့ဆက်ဆက်ပစ္စည်းတွေတည်းစီရမိတယ်လို့ကိုလင်းယုံတပ်ဖွဲ့ကပြောပါတယ်။ဒီတို့ကောင်ရဲ့တပ်ဖွဲ့ဘက်ကရဲဘော်နှစ်ဦးထိခိုက်ဒဏ်ရာရပြီမဲ့အသက်အန္တရာယ်မစိုးရင်ရပဲအောင်မြင်စွာသုတ်ခွာနိုင်ခဲ့တယ်လို့ဗိုလ်လေးအောင်တပ်ဖွဲ့ကပြောဆိုထားပါတယ်ခင်ဗျာ။ညင်ကျတောင်သားနဲ့နထိုးကြီးနေတဲ့အစည်းဝေးမလာတဲ့အိမ်ကြီးရှုမယ်လို့ချိန်ချောက်ကပြောင်းစကြန့်ဟိုင်တဲ့ဖွံ့ဖြိုးပါတီကျန်းဖို့ရဲ့ထိပ်ပိုင်းကောင်းဆောင်တယောက်ဖြစ်တဲ့လေးရက်ဘုံမူကြီးဟောက်ဦးညံထွန်းအောင်ဦးဆောင်တဲ့အဖွဲ့ကဒေသခံပြည်သူတွေကိုလူစုပြီးစစ်ကောင်စီလုံးမဲ့ရွေးကောက်ပွဲအတွက်လိုက်လံစည်းရုံးဟောပြောနေတယ်လို့သတင်းရရှိပါတယ်။ဒီသမား24ရက်ကတောင်သာမြို့နယ်အတွင်းကကြီးရွာတွေမှာစေုပ်စုကအစည်းအဝေးတွေလုပ်ခဲ့ပြီးတရင်တယောက်အစည်းအဝေးတက်ခိုင်းကမလာသူတွေကိုအိမ်မီးရှို့မယ်လို့ချိန်ချောက်ခဲ့တယ်လို့လူလူလှုပ်ရှားမှုကော်မတီတောင်သာကဖော်ပြပါရယ်တောင်သာနယ်ရဲ့စေုပ်စုကလုပ်တဲ့အစည်းအဝေးတွေမှာပြီးခဲ့တဲ့2020ရွေးကောက်ပွဲရှုံးနိမ့်ခဲ့တယ်ကျန်းဖို့ပါရီရဲ့နထိုးကြီးမြို့နယ်ကိုစလင်လောင်းဦးညံထွန်းအောင်ကဦးဆောင်ကစီယုံဟော်ပြောတာတွေလုပ်ခဲ့တယ်လို့ဆိုပါရယ်မြင်းကျက်နယ်မှာလည်းအခုရက်ပိုင်းတွင်စေုပ်စုကအစည်းအဝေးတွေလုပ်နေပြီးရွေးကောက်ပွဲကိစ္စလိုက်လံစီယုံနေတယ်လို့မြင်းကျက်လူလူလှုပ်ရှားမှုကော်မတီကဆိုပါရယ်ပြည်ရဲ့ဂျပန်ကလည်းကျက်ဖို့ပါတီဥက္ကရာခင်ကြီးဦးဆောင်မိစကိုင်းတိုင်းကမြို့ရွာတွေမှာစေုပ်စုကလုံမဲ့ရွေးကောက်ပွဲအကြောင်းလိုက်လံစည်းရုံးခဲ့ပါသေးတယ်။2020ရွေးကောက်ပွဲမဲမတမမှုရှိတယ်ဆိုတဲ့အကြောင်းပြချက်နဲ့အာဏာသိမ်းခဲ့တဲ့စေုပ်စုဟာလာမယ့် 2023 ဩဂတ်လဝန်ကြီးမှာရွေးကောက်ပွဲလုပ်ဖို့ကြိုးပမ်းနေတာဖြစ်ပါတယ်ခင်ဗျာ။အဝေးတိုင်းစလင်းမြို့ကနေမန္တလေးတိုင်းမေမြို့ကိုလာလဲတဲ့လူငယ်တဦးဒီဇင်ဘာလ25ရက်ခရစ်စမတ်ညနေပိုင်းကမေမြို့ပွဲကောက်ရေတံခါးမှာရေစင်ကစားရင်းရှင်နေသိဆုံးတယ်လို့ဒေသခံသတင်းရင်းမြစ်တွေက MFP ကိုပြောပါရယ်ဒီဇင်ဘာ25ရက်ညနေ3:00ကမေမျိုးပွဲကောက်ရေတံခါးမှာရေကစားနေတဲ့အမျိုးသားနှုတ်နဲ့အမ
မြို့သူမိတဦးရင်းနှင်းခဲ့တဲ့အတွက်ကဲဇေးအဖွဲ့တွေကတွားရောက်ကဲဇေးခဲ့ရမှာနှစ်ဦးကိုအသက်ရှင်လျက်ကဲနိုင်ပြီးတဦးကတော့ရင်းနှင်းသေဆုံးခဲ့တာလို့ဆိုပါတယ်သေဆုံးသူကအသက်15နှစ်အရွယ်ဖြစ်ပြီးမကွေးတိုင်းစလင်းမြို့ကနေမင်းမျိုးကိုလာလဲသူဖြစ်ကအလောင်းကိုမင်းမျိုးစေုံကြီးပို့ဆောင်ထားတယ်လို့ကဲဇေးလှုပ်ဆောင်ခဲ့တဲ့ပရိုက်တာအသင်းတွေကဆိုပါတယ်ကဲဇေးလူကန်နေအချိန်မီရောက်လာပြီးကဲတင်ပေးကြတယ်သေဆုံးသူဟာကမ်းမော်ရောက်ချင်အသက်ပါမလာတော့တာဖြစ်တယ်လို့ကိုယ်တိုင်မြင်တွေ့ခဲ့ရသူကပြောဆိုထားပါတယ်ခင်ဗျာ